ခုနှစ်ရဲ့ဇူလိုင်လ29ရက်နေ့မှာအချက်ပေါင်း12ချက်ပါဝင်တဲ့မြန်မာစီးပွားရေးမူဝါဒကိုအစိုးရကထုတ်ပြန်ခဲ့ပါတယ်။အစိုးရတည်တက်လာပြီးချိန်မှာနိုင်ငံသားလုပ်ငန်းရှင်တွေနဲ့ပြည်သူတွေကမြန်မာစီးပွားရေးဥမော်အောင်အစိုးရကဘယ်လိုကင်တွယ်မောင်းနေမလဲ။ဘယ်လိုမူဝါဒတွေကိုထုတ်ပြန်လိုက်မလဲဆိုပြီးတော့မျှော်လင့်နေကြတာဖြစ်ပါတယ်။ဒီစီးပွားရေးမူဝါဒထဲမှာဗန္ဓာရေးအရေးမြစ်တွေတိုးပေါ်လာဖို့ဆောင်ရွက်မယ်ဆိုတာတွေအိမ်အောင်စုတွေနဲ့တောင်သူလယ်သမားတွေအတွက်ရည်ရှိအထောက်ပံ့ဖြစ်စေမယ်ငွေကြေးစနစ်နဲ့ဗန္ဓာရေးတည်ငြိမ်မှုဖြစ်လာအောင်ဆောင်ရွက်မယ်ဆိုတဲ့အချက်တွေအပြင်အခြားကြံပြန့်တဲ့အချက်လက်တွေပါဝင်လာပါတယ်။ဒါပေမဲ့အဲ့ဒီစီးပွားရေးမူဝါဒထွက်ထွက်လာခြင်းမှာပဲစီးပွားရေးလုပ်ငန်းရှင်တွေနဲ့လေးလာသူအချို့စီကအားမလို့အားမရဖြစ်တာတွေအသေးစိတ်နားလည်လွယ်ကူနိုင်မဲ့အချက်လက်တွေမပါဝင်နိုင်သေးဘူးဆိုပြီးတုံ့ပြန်မှုတွေလည်းထွက်ပေါ်လာပြန်ပါတယ်။တချို့စီးပွားရေးသုံးသက်သူတွေကြတော့အဲ့ဒီတုန်းကထွက်ရှိခဲ့တဲ့စီးပွားရေးမူဝါဒဟာအကျန်းသဘောတရားလောက်မှာပဲရှိနေသေးပြီးဒီအပေါ်မှာစီစဉ်လုပ်ကိုင်နိုင်လို့မရဘူးလို့သုံးသက်ကြပါတယ်။အစိုးရအနေနဲ့ဒီအချက်ဆက်နဲ့ချက်ကိုဝန်ကြီးဌာနတွေကသက်ဆိုင်ရာကဏ္ဍလိုက်အသေးစိတ်ထုတ်ပြန်သွားမယ်ဆိုပြီးပြောဆိုထားပေမဲ့လက်ရှိအချိန်ထိဖွံ့ဖြိုးတဲ့စီးပွားရေးလမ်းကြောင်းပေါ်ကိုတွန်းတင်ဖို့ပြည်သူအားလုံးလက်ခံနားလည်လွယ်မဲ့အချက်လက်တွေတော့ထွက်ပေါ်လာခြင်းမရှိသေးပါဘူး။